ဟုတ်ကျွန်တော်အခုဒါရောက်ရှိနေရတော့ဒါမေဆိုင်မျိုးကကလေးတွေကိုအရေးပေါ်ကယ်ဆယ်ဖို့အတွက်အဲပြုလုပ်တဲ့ရဟယင်ကွင်းကိုရောက်နေရပါဗျာဒီမေဆိုင်မျိုးမှာတော့ရဟယင်ကွင်းနှစ်ကွင်းရှိပါတယ်ဗျာဒါဒီဘက်ကကွင်းနဲ့ဟိုဘက်မှာအရေးပေါ်ကယ်ဆယ်ဖို့အတွက်လေ့ကျင့်ကွင်းနှစ်ကွင်းဖြစ်ပါတယ်နှစ်ကွင်းလုံးမှာတော့လေ့ကျင့်မှုတွေကတော့လုပ်နေကြတယ်ဗျာအဲကျွန်တော်မြင့်မြင့်မှာတော့အစောကသူတို့အရေးပေါ်ကယ်ဆယ်တဲ့နေရာမှာဒီစစ်တပ်ကဆရာဝန်တွေကိုတည်ဖို့အတွက်လေ့ကျင့်နေတဲ့လေယာဉ်ကွင်းနဲ့နောက်ပြီးပစ္စည်းတွေကိုအရေးပေါ်ကျွန်တော်တို့တောင်ပေါ်ချဖို့အတွက်လေ့ကျင့်တဲ့ရဟယင်ကွင်းဖြစ်ပါတယ်ဗျဒီကလေးတွေကိုတကယ်လို့ကျွန်တော်တို့ကယ်ဆယ်လို့တွေးရှိခဲ့မယ်ဆိုရင်တော့ကျွန်တော်တို့ဒီရဟယင်ကွင်းကိုဟိုအရေးပေါ်လူနာရင်ကားနဲ့ခေါ်ဆောင်လာမှာဖြစ်ပြီးမှဒီကနေတဆင့်ကျွန်တော်ချင်းပိုင်ချင်းဟိုင်းမြို့ကိုပို့ပို့ဆောင်ကူတက်มาဖြစ်ပါတယ်ဗျကျွန်တော်မေဆိုင်မြို့ကနေတရင်ပြပို့လိုက်တာဖြစ်ပါတယ်ကျွန်တော်ကိုဇက်ပါเอาทีละอย่างเอาตัวนี้ก่อนนะครับ